plan 98899မြန်မာနိုင်ငံတရားစီရင်ထုံးစာမျက်နှာနံပါတ်83 YA မြားပါနှစ်နှစ် DE ဘိုင်မြား E စီရင်ထုံးအော်ဒီယိုဘွတ်ကိုအထက်တန်းရှင်းနေဦးအောင်ခိုင်ဦးအထက်တန်းရှင်းနေဒေါ်ပြည့်ပြည့်ဖြိုးနှင့်တရားလွှတ်တော်ရှင်းနေဦးထိန်လင်းဦးတို့မိသားစုကစီစဉ်စောင့်ရွက်ပြီးဒေါ်ယူပါစောမင်းမှဖတ်ကြားခြင်းဖြစ်ပါသည် တရယမဗထမအယူခံမှုဥက္ကဋ္ဌအဖြစ်ဥဝင်းမောင်တေအဖော်ဝင်များအဖြစ်ဥွတ်ွမ်မုံနှင့်ဒေါက်တာမမောင်အေးတို့ပါဝင်သောဗဟုတရားသင်ရည်အဖွဲ့ရှိတွင်ဝိုင်းအေးမြပါနှင့်ဒီးအီးဖိုင်များတိကြားတတ္တအကွင့်အုပ်ပဒိပုံမှ၄၂နောက်ထပ်တတ္တအကွင့်ဒုမဟောအကျိုးဆက်တတ္တအကွင့်သည်မိတိတတ္တအကွင့်မျိုးဖြစ်ရန်လိုအပ်ခြင်းစုံဖြတ်ချက် တိသာတ္တကွဲ့အာဥပရိပုံမှ၄၂တွေအကျုံးဝင်သောနောက်ထပ်တတ္တကွဲ့သူမဟုတ်အကျိုးဆက်တတ္တကွဲ့သည်မောဟအတ္တိဂရီနှင့်နှင်းွယ်သောတတ္တကွဲ့ဖြစ်သည့်အပြင်အရေးဆိုသည့်အခွင့်အရေးနှင့်စီလျော်အဆက်သည့်အခွင့်အရေးမှမလွဲမသွေပေါ်ပေါက်သောအကျိုးဆက်တတ္တကွဲ့ဖြစ်ရန်လိုပေသည်အယူခံတရေလိုများအတွက်ဥမ္မာမာမြင့်ဟင်တရဗဟုတရားယုံရှိနေအယူခံတရေများအတွက် ဦးခင်မဗဟုတရားယုံရှိနေဦးအောင်မြင့်ဗဟုတရားယုံရှိနေတရားကြီးအကြံပေးဦးခင်စိုးရန်ကုန်တိုင်းတရားရုံ1986ခုနှစ်တရမာကြီးမှုအမှန်431ဗပေးဒန်တွင်အယူခံတရလုဝိုင်အီများနှင့်ဇက်အီများတို့ကအယူခံတရပြိုင်ဒီအီပိုင်းများအပေါ်ကွယ်လွန်သူအီအီများဇန်ညစ်တော်ပစ္စည်းများကို အချာအမွေစားအမွေခံများနှင့်အတူပိုင်းဆိုင်ကြောင်းမောဟကြီးညာပี้ยန်နှင့်အမွေပစ္စည်းတရဖြစ်သည့်ရန်ကုန်မြို့၂၈လမ်းအိမ်အမှတ်၁၃၃မြင်းဆောင်၁၃၅ကိုစီမံခန့်ခွဲခြင်းရောင်းချခြင်းစသည်တို့မပြုလုပ်ရံအတွက်ဌာဝဇင်တာဝရန်းထုတ်ပေးရန်တရားစွဲဆိုရာတိုင်းတရားရုံးကအမှုကိုပားလက်လိုက်သဖြင့်ဝိုင်းအီများတို့ကဗဟုတရားရုံးတွင်ဤအယူခံကိုတင်သွင်းသည် 1982ခုနှစ်ဇန်နဝါရီလ26ရက်နေ့တွင်ပါကစ္စတန်နိုင်ငံကရာချီမြို့တွင်နေထိုင်လျက်ရှိသောအေအီမားဆိုသူွယ်ွယ်လွန်သောအခါဇနီးနှင့်သားသမီးများနှင့်မိခင်ဆလီမာဘီဘီတို့အမွေစားအမွေခံများအဖြစ်ကျန်ရစ်သည်ဆလီမာဘီဘီသည်1982ခုနှစ်တလာပိုင်း31ရက်နေ့တွင်ကွယ်လွန်သွားသောအခါတာဝိုင်အီမားဇက်အီမားနှင့်သမီးအိုင်းရှာဘီဘီတို့ကျန်ရစ်ပြီး မိခင်ဖြစ်သူကဒါဖြစ်သူအီအီမားကြင်ရည်သောအမွေပစ္စည်းများကိုဆက်ခံခွင့်ရှိသည့်ဝေစုကိုမဟာမေဒင်ဥပရေအယဆက်ခံသည်ဟုအဆိုပြုသည်ဝိုင်းအေများတို့ကဒီအီပိုင်းများသည်အီအီများဤနောက်ဆုံးသေးတန်းစာအယသေတန်းစာအတီးပြုသူဖြစ်သည်ဟုဆိုက အေးအေးများကျန်ရစ်သောရန်ကုန်မြို့၂၈လမ်းရှိအမှတ်၁၃၃မြင်းဆောင်၁၃၅စည်ရင်းပေါက်သောအိမ်နှစ်အမျိုးကို၁၉၈၅ခုနှစ်တလပိုင်းတရနေ့မှစာ၍စီမံခန့်ခွဲခဲ့သည့်အပြင်ရင်းအိမ်အားဖျက်သိမ်းခွင့်ကိုစီပင်သာယာရေးအဖွဲ့ထံမှရယူပြီးမြေကွက်ကိုရောင်းချရန်စီစဉ်လျက်ရှိကြောင်းဒီအီးဖိုင်များကန်ဆောင်ထားသောဒေသစာမှဥပဒေအရတရားနည်းလမ်းကျနာခြင်းမရှိကြောင်း ၎င်းဤလောရဲ့များသည်မိမိတို့ဤအခွင့်အရေးများကိုထိခိုက်လျက်ရှိကြောင်းစသည်ဖြင့်အဆိုပြုကဝိုင်းဤများတို့ကအထက်တွင်ပေါ်ပြခဲ့သည့်တသက်တွင်များရလိုကြောင်းဖြင့်တရားဆွဲဆိုလीသည်ဒီဤဘိုင်များကအခြားအချက်များအပြင်ဝိုင်းဤများတို့သည်မောဟခြင်းညာပေးစီလို့မှမဆွဲဆိုနိုင်ကြောင်းဆလီမာဘီဘီဤတာတမီအားလုံးကိုအမှုတွင်ထည့်သွင်းထားခြင်းမရှိ၍အမှုပြက်ပြဲကြောင်း အမှုကိုလက်ရှိပုံစံအတ <splash> ိုင်းမဆွဲဆူနိုင်ချေစသည်ဖြင့်ထုချေသည်ရံကုန်တိုင်းတရားယုံကအောက်ပါပဏာမအငင်းချက်များထုံထုံ၍ကြားနာခဲ့သည်၁တရေလိုသည်အမှုတွင်ပါဝင်သည်သူများအလုံးပါဝင်တရားဆွဲဆူခြင်းမရှိ၍အမှုကိုပါလက်တဲ့သည့်မှာမှန်တလား၂တရေလိုမှာယဲ့မှုကိုဤပုံစံအတိုင်းတရားဆွဲဆူခွင့်ရှိတလားရံကုန်တိုင်းတရားယုံက အမှုတွင်အမွေဆိုင်အားလုံးပါဝင်ရန်လိုအပ်ကြောင်းတရားပြိုင်သည်တည်တန်းစာအရအယကျွယ်လွန်သူကြံ့ရည်သောပစ္စည်းများအားစီမံခန့်ခွဲခြင်းဖြစ်၍တားမြစ်မိတ်ထုတ်ပေးရန်မဖြစ်နိုင်ကြောင်းတို့ဖြစ်၍တရားလိုများသည်အမှုဆွဲဆိုရန်အကြောင်းမပေါ်ပေါက်ကြောင်းကောက်ယူဆုံးဖြတ်သည်အဆိုလွှာတွင်အယူခံတရားလိုတို့က အယုခန်တရေပြိုင်သည့်အချင်းဖြစ်အိနှစ်မြေနှစ်ဆက်လျင်၍မြေတို့မြေပုံစီမံခန့်ခွဲကြောင်းအစိုးလွာအပိုက်လေးနှစ်ငါးတို့တွင်ပေါ်ပြ၍အစိုးလွာအပိုက်ခြောက်၌အယုခန်တရေပြိုင်လက်ဝဲရှိဒေဒန်းစာမှတရားဥပဒေအရနှီးလမ်းမကြကြောင်းပေါ်ပြထားပြီးနောက်အယုခန်တရေပြိုင်ဤရှင်လှုပ်ရများသည့်မိမိတို့ဤအခွင့်အရေးကိုညှင်းဆန့်သည်ဟုအစိုးအပိုက်ရှစ်တွင်အစိုးပြုကအမှုဆွဲဆိုခြင်းဖြစ်သည် မောဟအကျညာပေးစေလိုမှုကိုတိကြားတတကွအာဥပရိပုံမ၄၂ဤဘောင်တွင်ဆွဲဆိုရန်ဖြစ်သည်အမှုတွင်အယူခံတရလိုတို့တောင်းဆိုသောမောဟဒိဂရီကိုတရားယုံကခွင့်ပြုနိုင်ရန်အလိုမှာအယူခံတရပြန်သည်အယူခံတရလိုတို့မှာအေးအေးများကြည်ညိုသောအမွေပစ္စည်းများကိုဆက်ခံခွင့်ရှိသူမဟုတ်ဟုညင်းဆန်ချောင်းဒူမဟုတ်ညင်းဆန်ရန်လူလာချောင်းပေါ်ပေါက်ရန်လိုအပ်သည်အစိုးလှွားတွင် အယူခံတရေပြိုင်ကရှင်တို့ငင်းဆိုကြံပေါ်ပြထားခြင်းမရှိချေ။ကွယ်လွန်သူဤတေဒန်းစာအယတေဒန်းစာအတီပြုသူဖြစ်သည်ဟုဆိုကားအမွေပစ္စည်းကိုစီမံခန့်ခွဲရုံများဖြင့်အမွေဆိုင်များဤရပိုင်းတွင်ကိုငင်းဆန်ရရောက်သည်ဟုမြည်တိနင်းနှမြမဆိုနိုင်ချေ။သူဖြစ်ရာတရေပြိုင်ကခြေလွှားအပိုက်စက်တစ်တွင်ခြေပထားချက်ကိုလက်ခံတင်သည် တိကြတတခွဲ့အာဥပတိပုံမ၄၂တွင်အကျုံးဝင်သောနောက်ထပ်တတခွဲ့တို့မဟုတ်အကျိုးဆက်တတခွဲ့သည်မောဟအဓိကရီနှင့်နှီးနွယ်သောတတခွဲ့ဖြစ်သည့်အပြင်အရေးဆိုသည့်အခွင့်အရေးနှင့်စီလျော်အဆက်သည့်အခွင့်အရေးမှမလွဲမသွေပေါ်ပေါက်သောအကျိုးဆက်တတခွဲ့ဖြစ်ရန်လိုပြီးသည်ဒေါအေးလုံးနှင့်ဒေါခင်နီကိုကြည်ပါအယူခံတရားလိုတို့သည်အေးအေးများဤအမွေစားအမွေခံဖြစ်သောမောဟကျညာပိခြင်းနှင့် ဒီအပိုင်းများအားအမွေပစ္စည်းတရက်ကိုစီမံခန့်ခွဲခြင်း၊ရောင်းချခြင်းမပြုရန်တာဝန်ရန်ထုတ်ပေးခြင်းတို့သည်ဆက်ဆက်မှုရှိသောတတ္တကွင်းများမဟုတ်ချေဒုဖြစ်ရာဒုတိယတတ္တကွင်းကိုပထမတတ္တကွင်းဤအကျိုးဆက်တတ္တကွင်းအဖြစ်ကောက်ယူခြင်းမပြုနိုင်ချေအယူခံတရရလိုတို့သည်ကွယ်လွန်သူအမွေရှင်ဤ မွေစာမွေခံများဖြစ်သည်ဟုဆိုလျင်တောင်းဆိုတင်သောတတကွဲ့မှာအမွေပစ္စည်းများကိုစီမံခန့်ခွဲပေးရန်သာဖြစ်ပေလိမ့်မည်။တရပြိုင်တူကတရလိုဤအခွင့်အရေးကိုညှင်းဆိုတာတိကြားတတကွဲ့အုပ်ပရိပုံမှ42အရာရှင်အခွင့်အရေးကိုမောဟကျညာပေးရန်တရားဆွဲဆိုရန်မဟုတ်ချေ။ မောဟအဓိကရီသည်တရားလိုတဦးအတွက်အကျိုးရှိပြီးရှင်မောဟအဓိကရီကိုခွင့်ပြုရန်လိုအပ်မှသာတရားရုံမြတ်ကခွင့်ပြုနိုင်မည်ဖြစ်သော။တရားလိုတဦးသည်မောဟအဓိကရီကိုအခွင့်အရေးတရက်အနေဖြင့်တောင်းဆိုခွင့်မရှိချေ။သတိချဲ့ရန်လိုသည်။ဤအမှုတွင်တိကြားတတ်တာခွင့်အာဥပဒေပုံမှ54ဥပမာစာလုံးတွင်ပေါ်ပြထားသည့်အခြေအနေများပေါပေါလျီတရားလိုတို့သည် မောဟဒိဂရီတောင်းဆိုခြင်းမပြုဘဲတာဝရတာဝရန်ထုတ်ဆင့်ပြီးရင်ဆွဲစုခွင့်ရှိမည်ဖြစ်သည်အထက်ဖို့ပြပါအကြောင်းများကြောင့်ရန်ကုန်တိုင်းဒီအယုံကအယူခံတရားလိုတို့ဆွဲစုသောအမှုကိုပားလက်လိုက်ခြင်းမှမှာွွင့်သည်ဟုမဆိုနိုင်သဖြင့်ဤအယူခံကိုတရားရုံးအစင်စင်ဇေယိတ်နှင့်တကွပားလက်လိုက်သည်ရှေ့နေကကိုကြက်တရားတက်မှတ်လိုက်သည်